မင်္ဂလာပါရှင်။ဇန်ကုန်ခေတ်ကနေပြန်လည်ကြိုဆိုလိုက်ပါရစေ။အခုတင်ဆက်ပေးမယ့်သတင်းကတော့ထိုင်းဒုဝန်ကြီးချုပ်နဲ့နိုင်ငံခြားရေးဝန်ကြီး၊ပြည်ထောင်ရေးဝန်ကြီး၊ကာကွယ်ရေးဝန်ကြီးတို့ထိုင်းမြန်မာနယ်စပ်မင်းဆောက်မြို့သို့လာရောက်ပြီးလုံခြုံရေးအခြေအနေများကိုကြီးကြပ်စစ်ဆေးတဲ့သတင်းကိုတင်ဆက်ပေးပါမယ်။ထိုင်းဒုဝန်ကြီးချုပ်နဲ့နိုင်ငံခြားရေးဝန်ကြီးတို့ဟာပြည်ထောင်ရေးဝန်ကြီး၊ကာကွယ်ရေးဝန်ကြီးတို့နဲ့အတူထိုင်းမြန်မာနယ်စပ်မင်းဆောက်မြို့သို့မနေ့ကမော်လယ်ပိုင်းမှာရောက်ရှိလာပြီးထိုင်းမြန်မာနယ်စပ်အခြေအနေများကိုလာရောက်ကြီးကြပ်စစ်ဆေးကြောင်းထိုင်းသတင်းမီဒီယာများကသတင်းဖော်ပြပါရယ်မူလကထိုင်းဝန်ကြီးချုပ်မစ္စတာစရတာတာဗီစင်လာရောက်ရန်စီစဉ်ခဲ့တော်လဲ၎င်းရဲ့ကိုစားဒုတိယဝန်ကြီးချုပ်နဲ့နိုင်ငံခြားရေးဝန်ကြီးဒုတိယဝန်ကြီးချုပ်နဲ့ပြည်ထောင်ရေးဝန်ကြီးကာကွယ်ရေးဝန်ကြီးတို့နဲ့အတူတက်ခိုင်မဲဆောက်အပြည်ပြည်ဆိုင်ရာလေးစိတ်တို့မနေ့ကမွန်လွယ်ပိုင်းထိုင်းစံတော်ချိန်3နာရီမိနစ်20မှာရောက်ရှိလာကြောင်းသိရှိရပါသည်ထိုင်းဒုဝန်ကြီးချုပ်နဲ့နိုင်ငံခြားရေးဝန်ကြီးကမြန်မာဘက်ကဖြစ်ပေါ်နေတဲ့တိုက်ပွဲများကြောင့်နေဆက်ဒေသလုံခြုံရေးတိုးမြင့်ထားမှုအခြေအနေများ၊ကုန်သွယ်ရေး၊စီးပွားရေးနဲ့စစ်ဘေးရှောင်ဒုက္ခသည်များဆိုင်ရာကိစ္စရပ်များကိုဆွေးနွေးကြမည်ဖြစ်ပြီးထိုင်းမြန်မာချစ်ကြည်ရေးတရအမှတ်၁တို့တွားရောက်မည်ဖြစ်ကြောင်းသိရှိရပါသည်ဆလတ်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့စစ်ကောင်စီရဲ့တပ်ကိုပန်ပိုးနေတဲ့အိန္ဒိယအစိုးရပိုင်းလုပ်ငန်းတွေကို GFN ကဖော်ထုတ်လိုက်ပြီးလုပ်ငန်းဆောင်ရွက်မှုတွေချက်ချင်းရပ်ဆိုင်ဖို့တောင်းဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အိန္ဒိယအစိုးရကရှယ်ယာအများစုပိုင်ဆိုင်ထားတဲ့နိုင်ငံပိုင်စီးပွားရေးလုပ်ငန်းတွေစစ်ကောင်စီရဲ့တပ်ကိုစစ်ဘက်သုံးစက်ပစ္စည်းတွေအခြေခံအဆောက်အုံပစ္စည်းနဲ့လေ့ကျင့်သင်ကြားမှုတွေကိုဇက်တိုက်ပန်ပိုးပေးနေတယ်လို့ Justice for Myanmar ကထုတ်ပေါ်လိုက်ပါတယ်။အိန္ဒိယကာကွယ်ရေးဝန်ကြီးဌာနအောက်မှာရှိတဲ့ GSN BAN နဲ့အိန္ဒိယရင်းနှီးနဲ့တဘာဝတံငွေဝန်ကြီးဌာနအောက်မှာရှိတဲ့လောင်စာကုမ္ပဏီအိန္ဒိယဝိုင်းကော်ပိုရေးရှင်းလီမိတက်တို့ဟာလက်ရှိအချိန်ထိအာဏာသိမ်းစစ်တပ်ရဲ့ရေးတက်ကိုပံ့ပိုးပေးနေတာဖြစ်တယ်လို့ GFN ကဆိုပါတယ်GSN ကုမ္ပဏီဟာဆရာနာသိမ့်ပြီးနောက်ပိုင်းချုပ်ဆိုခဲ့တဲ့စာချုပ်အရမြန်မာစစ်တပ်ရဲ့ပြည်တွင်းသင်္ဘောတိစောက်ရေးစိုက်ရင်မြင့်တရက်ကူညီလှုပ်ဆောင်ပေးထားတယ်လို့သိရပါတယ်GSN ကုမ္ပဏီရဲ့2021-2022အစည်းအဝေးခန်းဆောင်မှာမြန်မာရေတပ်ကိုလက်ရှိမိဖက်ဖြစ်ဖော်ပြထားပြီးမြန်မာရေတပ်အတွက်87မီတာကံယူတန်းကင်းလက်ရေရင်နဲ့တွန်းပို့ဆက်များရောင်းချရေးတင်ပို့မှုစာချုပ်ကိုအပြီးသတ်လှုပ်ဆောင်ပြီးကြောင်းဖော်ပြထားပါတယ်မြန်မာရေတပ်မှာ87မီတာကံယူတန်းကင်းလက်ရေရင်ဖြစ်တဲ့စစ်ရေရင်အင်းလေးနဲ့စစ်ရေရင်အင်းမနှစ်ဆင်းရှိပြီးအဆိုပါစစ်ရေရင်တွေဟာတွန်းပို့စနစ်နဲ့မောင်းနေပါတယ်ရင်းမြန်မာရေတပ်ပိုင်းစစ်ရေးရင်တွေဟာရေတပ်သုံးတနက်တွေတက်ဆင်ထားပြီးဟယ်လီကော်ပတာစစ်တပ်ကွင်းလည်းပါရှိပါတယ် GSN နဲ့မြန်မာရေတပ်ကြားတွန်းပို့ဆက်အတွက်2021ခုနှစ်မှာစာချုပ်ချုပ်ဆိုခဲ့ပြီးကုမ္ပဏီဟာရေတပ်အတွက်သင်တန်းပေးခဲ့တယ်လို့2023-2025ဘဏ္ဍာနှစ်နှစ်နှစ်အတွင်းနောက်ထပ်သင်္ဘောပလက်ဖောင်းတွေဒီဇိုင်းရေးဆွဲတည်ဆောက်ဖို့အတွက်မြန်မာကိုလည်းအဆိုပြုလွှာတင်သွင်းခဲ့တယ်လို့အိန္ဒိယအောက်လွှတ်တော်ကာကွယ်ရေးဆိုင်ရာအမြဲတမ်းကော်မတီထံအိန္ဒိယကာကွယ်ရေးဝန်ကြီးကပေးပို့တဲ့အစည်းအဝေးခန်းဆောင်မှာဖော်ပြပါရယ်ဆရာနာသိမ့်ပြီးနောက်ပိုင်းစစ်ကောင်စီရဲ့ရေတပ်ချုပ်ဗိုလ်ချုပ်ကြီးမိုးအောင်ကအိန္ဒိယရေတပ်ကကျင်းပတဲ့အခမ်းအနားကိုတွားရောက်ခဲ့တယ်လို့ GSN ကုမ္ပဏီကိုလည်းတွားရောက်ခဲ့တယ်လို့ GFN ကထုတ်ပေါ်ပြောဆိုထားပါရယ်BN ကုမ္ပဏီဟာမြန်မာနိုင်ငံမှာရုံးခွဲတစ်ခုဆက်လက်ဖွင့်လှစ်ထားပြီးပြီးခဲ့တဲ့ဇန်နဝါရီလကမြန်မာစစ်တပ်စီကိုပတ်လည်ကြည့်လုံခြုံရေးကင်မရာနဲ့ရေကြောင်းရေဒါလက်ခံစက်တွေအတွက်စစ်တပ်လက်ဝဲအသုံးပြုမဲ့ပစ္စည်းများစွာကိုတင်ပို့ခဲ့တယ်လို့လည်း JFN ကထုတ်ပြန်ထားပါတယ်။ Justice for Myanmar ဟာ BN ရဲ့ပစ္စည်းတင်ပို့မှုကိုမှတ်တမ်းတင်ထားပြီး2021မှာအဝေးထိန်ဆက်လက်နဲ့အဝေးထိန်လက်နက်စခန်းတခု2020နိုဝင်ဘာနဲ့2023ဧပြီလအတွင်းမှာရေရောက်အတန်လိုင်းအာယုံခံတပ်ထုဆိုနာလိတ်ခုံးတရံပစ္စည်းတွေနဲ့ free gate တွေစစ်တင်မော်တို့မဟုတ်ရင်းငုတ်တင်မော်တွေမှာအသုံးပြုတဲ့ဆိုနာလိတ်ခုံးတွေအတွက်လမ်းညွန်ကီယာစနစ်တွေရေဒီယိုထုတ်လွှင့်မှုပစ္စည်းရေဒါဆက်ပစ္စည်းအမျိုးမျိုးတိုက်ပွဲတွင်ဆက်သွယ်ရေးသောအိတ်ဆောင်ရေဒီယိုစတဲ့ American Dollar 1.5 တန်းတန်ဖို့ရှိပစ္စည်းတွေကိုစစ်ကောင်စီရဲ့တပ်စီတင်ပို့ခဲ့တယ်လို့အတည်ပြုထားပါတယ်အိန္ဒိယနိုင်ငံပိုင်းလောင်စာလုပ်ငန်းဖြစ်တဲ့ India Wine Corporation Limited ကလည်းအာဏာသိမ်းကာလနောက်ပိုင်းရေတပ်သုံးဒီဇယ် American Dollar 1.5 တန်အပါအဝင် American Dollar 3.8 တန်ကျော်တန်ဖို့ရှိလောင်စာတွေကိုမြန်မာစီတင်ပို့ရောင်းချခဲ့ပါတယ်။ India Wine Corporation Limited ရဲ့စီနဲ့ချောစီလုပ်ငန်းစာဗိုကထုတ်လုပ်တဲ့ engine wine motor စီချောစီနဲ့ brake ချောစီအတော်များများကိုအာဏာသိမ်းပြီးပထမ session လအတွင်းအများဆုံးတင်ပို့ခဲ့ပြီးမြန်မာစစ်တပ်ရဲ့စစ်လက်နက်ပွဲစားကုမ္ပဏီ Krony Online ဦးပိုင်ဆိုင်တဲ့ကုမ္ပဏီကတဆင့်တင်ပို့နေတာဖြစ်ပါတယ်။
Aku Natown Nazali, Fe Fai Lati, Gong Timbo Mushiku Tamane, Timbo Nizep Titelo, Jeste Form Yamaga, Topian Tavari, Jetaha, Seo Suye, Piduri Epo, Azampate, Sissing Yirima, Siti in Apitena, Selenetri, Teura, Taupen, Pusanari Tre, Ajibani Rapjabi, India, Asoya Bai, Nangan Dunganriga, Sikansi Yetako, Selep, Pambo Niraha, Sikansiga, Julonide, Yasu Muriko, Ape Kuninida Pitelo, Jeste Form Yamaga, Topia Piosovari. India and in name Yama Sitatan, Selenane, Sasapisi Alo, Nibinane, Lamsasi, Yamcha, Lupia Murigo, Chessin, Pepin Bone, Sipa Lizing, Tena Alongo, Chessin Yasimbo, Down Sorelo, Chester Form Yamaye, Topianza, Yat, Tishiabari. Salatis Epimetrin, Zangaro, Jin Rimu, Tain Taipe, E. Guni Behu, Chinin, now Topian, Edring, or Dinsepivame. Chimbine, Gambelem Unit, Jin Rimu, Tain Taipema, Sakai Jato Ega, Sasa, Yaya, Kuni, Billy, Shita, Sinka, Guid, CDM, Yasupan, Puesi, Tari, Chininanga, Manika, Adibi, Topian Gabi, Two Jesu Tinsan, Popia, Tajan, the Abari, Chininam Yapite, Somi Fatre, CEO, ZFU, PDS Sole, Chim Yuta Puezo, CNO, CNTF, CDM Minte, Maranemi, Ochoe Kausi, MTC, CDA Campbell, CDA Madubi, Damha, Tito E, Bubang Topian Zama, Ega, Midi, Gunimia, Bi, Aketi, Sudi, Chemiago, Popia Matadole, Jindrimu, Dain Taiwe, Chinimiago, Popia Gavari, Jindrishi, Sikansi, Sakango, CDA Bubang Damiane, PDA Damia, Bubang B, Natown Nesadon, Dizamaga, Satin, Taikaya, Sakanja Luni, Chema, Sikansiga, Lizam Taikamune, Sikuia, Pitin Gay, Nausu, Pigayazam, Jakuni, Malakonia Masabi, Chininanga, Jindrimu, Dain တိုက်ပွဲကိုဖော်ဆောင်ခဲ့ကြောင်းထုတ်ပြန်ပါတယ်။ကျင်းတွေးကိုတိုက်နေတာကြပြီးစစ်ကောင်စီဘက်ကလည်းတော်တော်ကိုတိုက်ဆုံးနေဆက်ချကြမှာဟုကျင်းကာကွယ်ရေးဘော်တအုပ်ကပြောပါတယ်။ကျင်းတွေးမျိုးကိုပတ်လည်ပိတ်ဆို့တိုက်ခိုက်ခဲ့ရာမက်လန်20တုံးရမှာစစ်ကောင်စီကရဟယင်ဖြင့်ခမဲအင်အား100ကျော်ဖြစ်တင်းခဲ့ရာအဆိုပါစစ်ကူတပ်ကိုကျင်းတွေးကံပလက်ကျင်းတွေးလောင်းရှီလန်းစုံမှပိတ်ဆို့တ
Maybe Nasayama, Jin Dream Yo Anape, Nakilo Aguama, Jahayin Nasipi, Shichi, Susupang, Shantu Inya, Daya Chauce Jogo, Temmen Pitin La Yi, Taipwe Pintani Chow, Adipi Tawari. စစ်ကောင်စီဘက်ကမြေတိုးပင်အင်အားဖြည့်တင်ပြီးလေးချောင်းတိုက်ခိုက်မှုပြုလုပ်သည့်ဖြစ်စေလုံးဝနောက်ဆုံးမြေမဟုတ်ဘဲမဟာမိတ်တပ်ဖွဲ့များနှင့်ပူးပေါင်းကစစ်ကောင်စီကြာဆုံးပြီးကျင်းတွင်းမြို့တိုင်းတိုင်းသည့်အထိအရှိန်မြင့်ဆက်လက်တိုက်ခိုက်သွားမည်ဖြစ်ကြောင်းအတီဘီထုတ်ပြန်ထားပါသည်ဒေသတရင်ရင်းမြစ်တချို့ရဲ့ပြောပြချက်အရအေအေတီရခိုင်နှင့်ကရေကချင်းမကွေအစက်ဒေသများမှာစစ်ရေးလှုပ
ကချင်ပြည်နယ်အတွင်းနဲ့စကိုင်းတိုင်းနေရာတချို့မကွေးတိုင်းဒေသတချို့စစ်စင်ရေးမြောက်မှာပါပါဝင်လျက်ရှိသည့်တပ်ဖွဲ့ဖြစ်ပြီးပလောင်ဝါနယ်စကိုင်းရှိမြို့ရှိခုစုစုပေါင်းမြို့နယ်9ခုကိုသိမ်းပိုက်ထားကြောင်းသိရှိရပါသည်။